chin so re ဟိုဘယ်လိုပြောမလဲနာမည်တစ်ခုထဲမှာပေါ့เนาะအဲ့လိုမျိုးတစုတစည်းထဲမှာပဲအနေနဲ့ကတော့အကုန်လုံးရှိစေခြင်းနဲ့ဆိုတော့အဲ့ဒါလေးကိုပြောပြချင်ပါတယ်ဟုတ် Chip down, yeah.